မင်္ဂလာပါ Reality ကိုသုံးပြုပြီးတော့ project တည်ဆောက်မှာဖြစ်ပါတယ် project တည်ဆောက်တဲ့အခါမှာဆိုလို့ရှိရင် UI ရေးတဲ့အခါမှာ Reality မှာ default အနေနဲ့ပါလာတဲ့ style sheet တွေကိုကျွန်တော်တို့ကအသုံးမပြုတော့ဘူး style component တွေတည်ဆောက်ဖို့အတွက် native base ကိုကျွန်တော်တို့ project ထဲမှာအသုံးပြုသွားပါမယ် native base ကိုကျွန်တော်တို့ project မှာအသုံးပြုမှာဖြစ်တဲ့အတွက်သူ့ကို install လုပ်ပေးဖို့လိုအပ်ပါတယ်ဘယ်လိုမျိုး install လုပ်တာလဲဆိုတာကိုကြတော့သူ့ရဲ့ official website ကနေပြီးတော့သွားဖတ်မှာပဲရပါမှာဖြစ်ပါတယ် okay ဒါဆိုလို့ရှိရင်တော့သူ့ရဲ့ official website ကိုတစ်ချက်သွားမယ်native native space base base ဆိုပြီးတော့ဒီလေးရှာကြည့်လိုက်ပါပြီးပြီးသွားရဲဆိုလို့ရှိရင်ကျွန်တော်သွားရမှာကကြတော့ native base.io ဆိုတဲ့ဒီ website လေးကိုသွားမှာဖြစ်ပါတယ် click တစ်ချက်နဲ့လိုက်ပါ okay ကလင်းနေလိုက်တဲ့အခါမှာဆိုလို့ရှိရင်တော့ကျွန်တော်ပထမဦးဆုံး3ထားမှာကကြတော့သူ့ရဲ့ version မှာဖြစ်ပါတယ်အခုလက်ရှိကျွန်တော်တို့ရောက်နေတဲ့ version ကကြတော့ 354.x ဆိုပြီးတော့ဖြစ်ပါတယ်ဒီနေရာမှာကြောက်သားတို့အခုလက်ရှိဒီ video ကိုကြည့်တဲ့အခါမှာဆိုလို့ရှိရင် version ကဒီ version လေးဖြစ်နေမှာပဲရပါမယ်တကယ်လို့ version ကမြင့်သွားတယ်ဆိုပါဆိုမှာ4တို့5တို့နော် 5.4 တို့ 5.3 တို့ဒီလောက်ဒီဖြစ်သွားတယ်ဆိုလို့ရှိရင်တော့ကြောက်သားတို့အနေနဲ့ 3.4 ကိုပြန်ပြီးတော့ပြန်ရှင်းဆင်းလာပေးမှာရမှာပဲဖြစ်ပါတယ်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်တော့အခုကျွန်တော် video record သွင်းနေနေဒီသင်ခန်းစာရင်းနဲ့ကြောက်သားတို့ကြည့်နေတဲ့ကုတ်ကကြတော့တူချင်မှာတူပါလိမ့်မယ်အဲ့ဒီအတွက်ကြောင့်မလို့ 3.4 ဆိုတဲ့ version link ကိုကြောက်သားတို့ပြန်ပြီးတော့ပြန်ဆင်းလာပေးမှာရပါမယ် okay တော့ version မြင့်နေတဲ့ကျွန်တော် version ဘယ်လိုနှိပ်တာလဲဆိုတော့ကိုကြတော့ခဏနေကြရေးကျွန်တော်ပြောပြပေးပါမယ်ဟုတ်ပြီနော်ဟုတ်ပြီဆိုလို့ရှိရင်တော့ကျွန်တော်တို့စပြီးတော့သုံးမှာဖြစ်တဲ့အတွက် kit start ကိုတစ်ချက်နှိပ်ပါနော် kit start လေးကိုတစ်ချက်နှိပ်လိုက်ပါမယ် okay နှိပ်လိုက်ပြီးသွားပြီးအခါမှာဆိုလို့ရှိရင်တော့ကျွန်တော်ဒီမှာ dark mode တွေ light mode တွေကိုကျွန်တော်တို့ပြောင်းလို့ရပါတယ်ပြီးသွားတဲ့ဆိုလို့ရှိရင်ဒီနေရာမှာ ရှာချင်တာတို့ဘာတို့ညာတို့ဆိုလို့ရှိရင်တော့ဒီမှာ SESA search ဆိုပြီးတော့ရှိပါတယ်ဒီထက် click တစ်ချက်နှိပ်ပြီးတော့ဝေးလိုက်ပါနော်ကိုကြိုက်တာဒီနေရာမှာသွားပြီးတော့ရှာလို့ရပါတယ်နော်ကျွန်တော်ဘာမှကြိုက်တာဖြစ်တယ်ဘာမှရှာတော့ဟုတ်ပြီဆိုလို့ရှိရင်တော့ပထမဦးဆိုလို့ရှိရင်ဒီနေရာမှာဆိုတော့ game static ကကြတော့ကျွန်တော်ပြီးသွားပြီပေါ့နော်ဒီ website လေးဖြစ်တယ်ကျွန်တော်က native space ကကြတော့ပေါ့နော်သူက component library တစ်ခုဖြစ်ပါတယ်ကျွန်တော်သုံးမယ်ဆိုလို့ရှိရင်တော့ဒီမှာသူက universal design system တွေဘာညာတွေကိုလုပ်တယ်ပေါ့နော်ပြီးသွားတဲ့ဆိုရင်ဒါကကျွန်တော် react native ပေါ်မှာ lamino တီးဆောက်ထားတယ်ပေါ့နော်သူကဒီ app တို့ဘာတို့ညာတို့လုပ်တဲ့အခါမှာဆိုလို့ရှိရင်တော့အခွင့်ပြုတယ်ဘာညာပေါ့ဗျာရေးထားတယ်အဲ့တော့ကျွန်တော်သွားမှာခါကြတော့ install လုပ်မှာလေနော်ဒါကြောင့်ဒီမှာ install ကိုသွားမှာပဲဖြစ်ပါတယ်အဲ့တော့ဒီနေရာမှာ install တဲ့နေရာမှာ export ရှိတယ် react native project ရှိတယ်ဒီမှာ node.js ရှိတယ်နောက်တစ်ခုအနေနဲ့ကကြတော့ဒီနေရာမှာ create react a project ဆိုပြီးတော့ရှိတယ်ကြိုက်တဲ့အနေနဲ့သွားပါကျွန်တော်တို့ကအလွယ်ဆုံးနည်းကိုပဲသွားလိုက်ပါမယ်ကျောင်းသားတို့ကလေးပဲဒီ export လေးလာပြီးသားဆိုတော့လေနော်အဲ့တော့ရှေ့တင်ခိုင်းစားမှာ export လေးလာပြီးသားဖြစ်တဲ့အတွက်ဒီမှာ install in export project ဆိုပြီးတော့ဒါလေးကို click ရှင်းနေလိုက်ပါမယ် okay နေလိုက်တော့ဒီနေရာမှာ new project နဲ့ဒီမှာနော်ဒီ extending project ဆိုပြီးတော့ရှိပါတယ်နော်အဲ့တော့ဒီ project တစ်ခုမှာကြိုက်တာအသုံးပါကျွန်တော်ကဘာသုံးပါလဲဆိုလို့ရှိရင်တော့ extending project ကိုပဲကျွန်တော်တို့အသုံးပြုလိုက်ပါမယ်နော် extending project ကိုပဲအသုံးပြုလိုက်ပါမယ် okay ဒါဆိုလို့ရှိရင်တော့ပထမဦးဆုံးနေတယ်ဘာလုပ်ပေးရမှာလဲ npm install global နဲ့ export cri ကိုကျွန်တော်တို့က install လုပ်ပေးရမှာပဲဖြစ်ပါတယ် okay ဒါဆိုလို့ရှိရင်တော့ပထမတစ်ချက်လေးဖြစ်တယ်ဒါလေးကိုလမ်းပြီးနော် install လုပ်လိုက်ရပါ right click copy ဆိုပြီးတော့ကိုဝါလိုက်ပါပြီးသွားရဲဆိုလို့ရှိရင်တော့ကျွန်တော်တို့ဘာလုပ်ရမှာလဲဆိုတော့ terminal လေးကိုဖွဲ့ရပါမယ်ဒါကဘာလုပ်တာလဲဆိုလို့ရှိရင်တော့ npm ကနေပြီးတော့ကျွန်တော် install လုပ်လိုက်တယ်ပေါ့နော် global ဆိုတာကကျတော့ဒီ computer ကြီးတစ်လုံးလုံးမှာမြည်သည့်နေရာကဖြစ်စေကမူခေါ်သုံးဖို့ရစေဖို့အတွက်ကကြတော့ဒီနေရာမှာ global ဆိုပြီးတော့တွေ့ပေးဖို့လိုအပ်ပါတယ်အဲ့တော့ global အစား def g နော် hyphen g ဆိုပြီးတော့လည်းပဲရပါတယ်ပြပြသွားရဲဆိုလို့ရှိရင်တော့ export cri လေးကိုကျွန်တော်တို့ဒီကနေပြီးတော့ရိုက်ပေးလို့ရပါတယ်အဲ့တော့ဒီ window အသုံးပြုတဲ့သူတွေကြောက်သူတွေအတွက်ကကြတော့command pro ပေါ့နော်အဲ့တော့ short ကနေပြီးတော့ command pro လေးခေါ်လိုက်ပါဒါမှမဟုတ်ဆိုလို့ရှိရင်တော့ git bash နဲ့ကျွန်တော်လုပ်လို့ရပါတယ် okay install တင်လိုက်ပြီးသွားပြီဆိုပါစို့နော်ဒါလေးကိုကူးပြီးတော့ဒီ terminal မှာလာပြီးတော့လာချလိုက်ပါ okay ပြီးသွားပြီဆိုလို့ရှိရင်တော့ export.def version ဆိုတော့ဒီလေးရှာကြည့်ပါဒါဆိုလို့ရှိရင်တော့ဒီနေရာမှာသူ့ရဲ့ version လေးထွက်လာပါလိမ့်မယ်ဒါဆိုလို့ရှိရင်တော့ကျွန်တော် export ကိုသွင်းတာအောင်မြင်ပြီးသွားပြီဖြစ်ပါတယ်ကျွန်တော်ကကြားနေမှာဆိုတော့ကျောင်းသားတို့ကိုဒီနေရာမှာမသွဲပြတော့တာပါနော်တကယ်ကကြတော့သွေးပြရမှာပါအဲ့တော့ဒါလေးကိုကူးပြီးတော့နော်ပထမဦးဆိုလေဒါလေးကိုကူးပြီးတော့ဒီမှာလာပြီးတော့ပေးချလိုက်ပါဟုတ်ပြီနော်ဒါကတော့ပထမတစ်စစ်ပါဒီတစ်စစ်နဲ့လောက်ရမှာကကြတော့ export init project ဆိုတဲ့ဒါလေးကိုကူးပြီးတော့ကျွန်တော် project ကိုဘယ်နေရာမှာလုပ်မှာလဲနော်အဲ့တော့ကျွန်တော်ကဒီကုတ်တွေကိုဘယ်နှသွားထားတာလဲဆိုလို့ရှိရင်ဒီကုတ်ပေါ့နော်ဒါကြတော့ code folder နဲ့ကိုထားပါကျွန်တော်ကြတော့ဒီကုတ်အထက်ကပါနော်ကုတ်အထက်ကဒီမှာ native base ဆိုပြီးလို့ရှိပါတယ်ဒီထဲကို click တစ်ချိန်နဲ့ဝေလိုက်ပါမယ်ဒီထဲမှာသွားပြီးတော့ထည့်ရမှာပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျောင်းသားတို့အနေနဲ့လုပ်ရမှာကကျောင်းသားတို့တွင်းစင်ခြင်းနဲ့နော် download ချစေခြင်းနဲ့ directory ထဲကိုဝေလိုက်ပါနော်ဝေပြီးသွားရဲဆိုလို့ရှိရင်တော့ဒီမှာ window ပဲဆိုပါဆို window ဆိုလို့ရှိရင်ဒီ native space ဆိုတဲ့ folder လေးစောက်ပြီးတော့ဒီထဲမှာကျွန်တော် project တည်ဆောက်မယ်မလားဒါဆိုရင်ဒီထဲကိုဝင်ပြီးတော့ဒီအပေါ်မှာ
file expo ဟာ you ဘားလေးရှိတာပေါ့နော်ဒီဘားလေးရှိတဲ့ဒီထဲမှာကျွန်တော်ဒီ download ဆိုလို့ရှိရင် download ဒီ native base ဆိုလို့ရှိရင် native base ဆိုတော့ရေးထားပါလိမ့်မယ်အဲ့ဒီထဲကို click တစ်နဲ့ဝင်လိုက်ပါဒါဆိုလို့ရှိရင်တော့စာရိုက်လို့ရသွားပါလိမ့်မယ်အဲ့ဒီအခါမှာဆိုလို့ရှိရင် CMD ဆိုပြီးတော့ရိုက်ကြည့်ပေးပါနော် command prompt ကိုခေါ်လိုက်တာပါ CMD ဒါမှမဟုတ်ကျောင်းသားတို့ကဒါ cashback ကိုတွေ့ထားရဲဆိုလို့ရှိရင်เนาะအခုလေးရှိဒီ project ထဲမှာလုပ်ချင်တယ်ဆိုလို့ရှိရင် right click cashback here နဲ့ကျောင်းသားတို့အနေနဲ့ဒီ terminal ကိုလမ်းပြီးတော့ခေါ်လို့ရပါတယ်เนาะဒါကြတော့ Windows အသုံးပြုတဲ့သူတွေအတွက်ပါ Linux အသုံးပြုတဲ့ကျောင်းသားကျောင်းသူတွေအတွက်ကကြတော့ဒီလေကိုအသုံးပြုစေချင်တဲ့ folder ထဲကိုဝင်ပြီးပြောရတယ်ဆိုလို့ရှိရင် right click open terminal ပေါ့နော်ဒီတိုင်းလေးဖွင့်လိုက်တယ်ဆိုလို့ရှိရင်ရပါပြီကျွန်တော်မှကကြတော့ဒီ folder ကိုလုပ်ချင်တဲ့အခါဆိုတော့ဒီ folder ကို click ထောက်ပြီးတော့ right click services ထဲမှာ new terminal up folder ဆိုလို့ရှိပါတယ်ဒီတဲကိုနှိပ်လိုက်တယ်ဆိုလို့ရှိရင်တော့ terminal လေးကြာလာပါလိမ့်မယ်တခု3ထားမှာကအခုလက်ရှိရောက်နေတဲ့ folder ရဲ့ directory ဒီနေရာမှာတူရပါမယ်เนาะမတူဘူးဆိုလို့ရှိရင်ကျွန်တော်တို့ဘယ်နာသွားထားလဲမသိဖြစ်နေမှာပဲအဲ့ဒါဆိုလို့ရှိရင်တော့မလိုအပ်ပါနဲ့အခြေတွေအများကြီးကြာနေပါလိမ့်မယ်ပေါ့နော်โอเคဒါဆိုလို့ရှိရင်တော့ဒီမှာ native base ဆိုတဲ့ဒီ folder ထဲကိုလမ်းပြီးတော့ရောက်ရှိနေပြီဖြစ်ပါတယ်အဲ့တော့ရောက်ရှိနေတဲ့အခါမှာဆိုလို့ရှိရင်ဒီ command လေးကိုကျွန်တော်လမ်းပြီးတော့အသုံးပြုပြရမယ် copy เนาะပြီးရဒီမှာ control v နဲ့လာပြီးတော့ပေးစားလိုက်ပေါ့ပုံမှန်ဆိုလို့ရှိရင်ကျောင်းသားတို့ဘယ်လိုမျိုးလုပ်လို့ရသေးတာလဲဆိုလို့ရှိရင်เนาะဒီ REACT REACT ဆိုတဲ့ official website ကိုတွားလိုက်reanited.dev မှာတော့အဲ့တော့ guest star လေးကိုနှိပ်လိုက်မယ် install လုပ်မှာဖြစ်တဲ့အတွက်ဒီနေရာမှာ expo go ဒီ quick start ဆိုပြီးတော့ရှိပါတယ်ပေါ့နော်ဒီကနေပြီးတော့ဒါကို right click copy ဆိုပြီးတော့ကူးပြီးတော့အသုံးပြုမယ်ဆိုလို့ရှိရင်လည်းအသုံးပြုလို့ရပါတယ်ကြိုက်တဲ့နည်းနဲ့အသုံးပြုပါဒီကနေသုံးလို့ရတယ်လို့ဒီဘက်ကနေပြီးတော့ပဲသုံးလို့ရပါတယ်ဟုတ်ပြီနော်ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်က expo ကိုတွင်းထားတယ်ဆိုတော့ကျွန်တော်ဒါကိုပဲသုံးလိုက်ပါမယ်အဲ့တော့ right click copy နော် right click copy ပြီးသွားတယ်ဆိုလို့ရှိရင်ဒီမှာcontrol v ပြီးသွားတယ်ဆိုလို့ရှိရင်တော့ enter လေးလမ်းပြီးတော့ချပေးလိုက်ပါဒါဆိုလို့ရှိရင်ဒီနေရာမှာစသတော့ကလာမေးပါမယ် black သုံးပါလားဒါမှမဟုတ် black die secret ကိုသုံးပါလားအဲ့မှာ tab ဘာညာကိုသုံးပါလားဆိုတော့လာမေးပါလိမ့်မယ်ဘာမှမရွေးပါနဲ့ BAK black ကိုပဲရွေးလိုက်ပါအဲ့တော့ဒီဘက်မှာစသတော့ဒါကိုသုံးတယ်ဆိုလို့ရှိရင်တော့မေးပါတော့မဟုတ်ဘူးပေါ့နော်ဒါကိုသုံးမယ်ဆိုလို့ရှိရင်တော့မေးပါတော့မဟုတ်ဘူး okay ဒါဆိုလို့ရှိရင်တော့ဒီနေရာမှာစသတော့ခဏလေးစောင့်နေပေးလိုက်ပါနော်ဒီနေရာမှာဒါလေးကိုခဏလေးစောင့်နေပေးပါโอเคဒီ essay ကိုရောက်ပြီးွားတော့သူက CD ဆိုပြီးတော့ my project တွေကိုထပ်ပြီးတော့ဝယ်ရပါတယ်ပေါ့နော်ဘာလို့လဲဆိုလို့ရှိရင်လောလောဆယ်ကကျွန်တော်တို့မှာ project directory ကမတူဘူးဖြစ်နေတယ်တွေ့လားเนาะ CD my project တွေကိုလည်းမင်းတော့ဝယ်ရပါမယ်ဒါကြောင့် CD ပေါ့နော် CD ဆိုပြီးတော့ဒီနေရာမှာ my project ဆိုတော့သူလည်းပဲပြထားပါတယ်โอเคเนาะဆိုတော့ဒီမှာ project ကထဲကိုလည်းမင်းတော့ဝယ်ရမယ်ဒါကျွန်တော်တို့ရဲ့ project ဒီ native base အထက်မှာရှိတဲ့ဒီ project လေး CD ပြီးသွားရဆိုလို့ရှိရင်တော့ my project ဆိုဒီလိုက်ရလိုက်ပါပြီး enter okay ဒါဆိုလို့ရှိရင်တော့ကျွန်တော်နောက်ထပ်အနေနဲ့ရရမှာက npm start ဆိုပြီးတော့ရိုက်ပေးရပါမယ် okay ဒါဆိုလို့ရှိရင် npm is da d start ဒါဆိုလို့ရှိရင်တော့ခဏလေးစောင့်နေပြီပါဒီနေရာမှာသူဘာညာလုပ်ပြီးတော့ပေါ့နော်ကျွန်တော်တို့ကိုဒီ QR code လေးလာပြပါလိမ့်မယ်အဲ့ဒီ QR code လေးနဲ့ကျွန်တော်တို့ရဲ့ဖုန်းမှာရိုက်လိုက်เนาะကျွန်တော်ကကြတော့ဖုန်းနဲ့လုပ်မှာတော့မဟုတ်ဘူးဒီ simulator ကိုအသုံးပြုသွားမယ်เนาะ simulator ကိုလမ်းပြီးတော့အသုံးပြုသွားမှာဖြစ်တယ်ဟုတ်ပြီဒါဆိုလို့ရှိရင်တော့ simulator ကိုဖွင့်ဖို့အတွက်ကကြတော့ကျွန်တော်တို့နဲ့ X code လေးရှိမှရပါเนาะဒါ map ပဲရမှာကျန်တာတွေကကြတော့မရအဲ့တော့ X code လေးကိုဖွင့်ပြီးွားတယ်ဆိုလို့ရှိရင်တော့ဒီနေရာမှာ X code မှာဘာရှိတာလဲဆိုတော့ X code မှာဆိုလို့ရှိရင်ဒီနေရာမှာဒီဒါလေးကိုနှိပ်လိုက်တာเนาะဒီ Apple logo ရဲ့ဘေးကဒါလေးနှိပ်လိုက်တာဒီနေရာမှာ simulator ဆိုလို့ရှိပါတယ်ဒါလေးကိုနှိပ်လိုက်တော့ဒါလေးပေါ်လာတယ်ဟုတ်ပြီเนาะโอเคဆိုတော့ဒီနေရာမှာဘာလုပ်မှာလဲဆိုလို့ရှိရင်ကျွန်တော်က Android နဲ့ဖွင့်မှာလား no Android နဲ့ဖွင့်မှာမဟုတ်ဘူး OpenA simulator နဲ့ဖွင့်မှာဒါဆိုလို့ရှိရင်တော့သူရဲ့ comment လေးကပါလဲ i လေးကိုထည့်ပေးရပါမယ်အဲ့တော့ i လေးကိုနှိပ်လိုက်ပါဒါဆိုလို့ရှိရင်ဒီနေရာမှာ i လေးရရှိလာပါလိမ့်မယ် sorry
ဒီ app လေးကဖွဲ့လာပါလိမ့်မယ်ပေါ့နော်ဒါကိုကျွန်တော် code တွေကိုလဲမင်းတော့ပြင်တဲ့အခါမှာဆိုလို့ရှိရင်ဘာနဲ့ပြင်မှာလဲဆိုတော့ web store တွေရှိပါတယ်ဒီ web store နဲ့လဲပြီးတော့ပြင်ပါမယ်အဲ့တော့ web store လေးကိုဖွဲ့လိုက်ကျတော့တို့မှာ web store ရှိဘူးဆိုလို့ရှိရင်တော့ VS Code ပေါ့နော်ဟုတ်ပြီဆိုလို့ရှိရင်တော့ခဏလေးစောင့်နေမယ်ဒါ VS Code IDE ပေါ့ template ကနေပြီးထုတ်ထားရတယ်ဒီအဲ့တော့ suggestion ဘာညာတကအရင်မိုက်တယ် okay ဟုတ်ပြီဆိုတော့ဘယ်နောက်သွားမှာလဲဒီမှာ app.js ကိုသွားမှာ app.js ကိုသွားမှာဆိုလို့ရှိရင်ခုနကဒါနဲ့ကျွန်တော်တို့ဒီလိုမျိုးနေပေးရှင်းကတ်လိုက်မယ်ကြာသားတို့တခါတည်းကြည်ရရှုရကြည်ရပြူရအဆင်ပြေပါအောင်ကဲဘာပြေးမှာလဲပေါ့နော်ဘာပြေးမှာလဲဆိုလို့ရှိရင်တော့ I love you လေနော် I love you mo sorry mo th I love you more than I feel like လေနော် I love you more than life ငါရဲ့ဘဝတည်းချစ်တယ်ဘာညာပေါ့ဗျာရေးလိုက်ရေးပြီးွားတဲ့ရှိ control 8လေးနဲ့ဆေးလိုက်ဒါဆိုလို့ရှိရင်ဒီဘက်မှာပြောင်းသွားလိမ့်မယ် okay နော်သဘောပေါက်မှန်တယ်ပါတယ်ဒါကကြတော့ကျွန်တော်အပြေမှာ terminal ကနေပြီးတော့ဒီမှာ start လောက်ထားလို့ပါအဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်ဒါလေးကိုကျွန်တော် control C နဲ့ပိတ်ပြီးတော့ဒီကနေပြီးတော့ဒီမှာ terminal လေးဖွင့်လိုက်ပေါ့နော်ကျွန်တော်ပြန်ပြမယ်ဒီမှာ terminal လေးရှိတယ် click တစ်ချက်နဲ့ဒီကနေပြီးတော့ npm start start ဆိုလည်းပဲရပါတယ်နော်တခုတတိထားမှာကကျွန်တော်အသုံးပြုတဲ့ folder ရဲ့အောက်မှာဖြစ်နေမှာရပါမယ်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်တော့ရမှာမဟုတ်ဘူးအခုလက်ရှိအချိန်ဒီကျွန်တော်တို့ native base ကိုလမ်းမြင်တော့သုံးလို့ရပြီလားဆိုတော့ no တလုံးမှသုံးလို့မရသေးဘူးအဲ့တော့ဘာလို့ပေးရမှာလဲ native base ကို install လုပ်ပေးလို့အပ်ပါတယ်ကဲဘယ်လိုမျိုး install လုပ်မှာလဲဆိုတော့ဒီနေရာမှာ install dependencies ဆိုပြီးတော့ရှိပါတယ်ဘာကိုသုံးမှာလဲဆိုလို့ရှိရင်တော့ npm ကိုသုံးပါမယ်နော်အဲ့ဒီရန်ကိုမသုံးဘူး npm ကိုသုံးမယ် npm ကို click တစ်ချိန်နေလိုက်တယ်ပြီးရဒါလေးကို right click copy ဆိုပြီးတော့ကူအားလိုက်ပြီးသွားရဲဆိုတော့ဒီဘက်မှာ control v နဲ့ပေးချမယ် enter okay เนาะဒါဆိုလို့ရှိရင်သူဒီနေရာမှာ install ဘာညာတရကတင်နေပါလိမ့်မယ်ခဏလေးစောင့်နေပြီပေါ့ဒီနေရာမှာ install data နည်းနည်းလေးကြာပါတယ်ဆိုတော့ဒီနေရာမှာတစ်ခါတလေဆိုလို့ရှိရင်သူကဘာဖြစ်တတ်တာလဲဆိုတော့ဒီကျွန်တော် install တင်လိုက်တဲ့အခါမှာပေါ့နော် dependency ကိုသူက conflict ဖြစ်နေတဲ့အခါမျိုးတွေရှိတယ်เนาะ conflict သဘောထားမတိုက်ဆိုင်တာပေါ့နော် conflict ဖြစ်တဲ့အခါမျိုးရှိတယ်အဲ့ဒါလိုမျိုး conflict ဖြစ်တဲ့အခါမှာဆိုလို့ရှိရင်တော့ကျောင်းသားတို့အသုံးပြုရမယ့် command လေးကဘာလေးလဲဆိုလို့ရှိရင်တော့ကျွန်တော်ဒီကနေပြီးတော့ native base dependency conflict ဆိုတဲ့လေးရှာကြည့်လိုက်เนาะအဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်တော့ npm ပေါ့ဗျာ npm ဒီတိုင်းလေးရှာကြည့်လိုက်ဒီတိုင်းလေးရှာလိုက်တဲ့အခါမှာဆိုလို့ဒီမှာဒီ stack overflow ရှိတယ်ပေါ့နော်ဒါကတော့သွားကြည့် right click ဒါဘာညာဖွဲ့လိုက်ဖွဲ့ပြီးတော့ဒီလိုမျိုးကုတ်တွေပေါ်လာလိုက်မယ်အမှာကုတ်ပေါ်နော်ကုတ်ကိုကျွန်တော်က error source တို့ဒီနေရာမှာဒီ enable ဖြစ်နေတယ်ပေါ့နော်ဒီ dependency က tree ကဘာညာတရကဖြစ်နေပါတယ်ပြီးတော့ရှိဒီနေမှာဒါကိုကျွန်တော်ကဒီ dependency ကိုဖြည့်ဆည်းလို့မရဘူးပေါ့နော်အဲ့တော့မရတော့သူကဘာဖြစ်နေတာလဲဆိုလို့ရှိရင်တော့ဒါ FIS first ပေါ့နော်ဒါကိုဖြည့်ဆည်းဖို့အတွက်ကျွန်တော်က abstract dependency ကဒီမှာ conflict ဖြစ်နေတယ်ဒါကိုဘာလို့ပေးရမလဲဆိုတော့ကျွန်တော်တို့ပြန်ပြီးတော့ပြန်လုပ်ပေးရမယ်အဲ့ဒီ address ကျွန်တော်ကဒီမှာ force တို့နော်ပြီးသွားရဲဆိုလို့ရှိရင်တော့ AAGA CY legacy ဒီမှာပါ DEPS ပေါ့နော်ဒါလေးကိုကျွန်တော်က run ပေးရမယ်လို့သူပြောနေတာပါ okay အဲ့ဒီ address ဘာလို့ပေးရမှာလဲဆိုတော့ဒီမှာရှိပါတယ်နော် npm conflict နော် npm config ect6 ဒီမှာ legacy pa DEPS ကိုဘာလို့ပေးရမှာလဲ true ဆိုပြီးတော့လုပ်ပေးရမယ်ပြီးတော့တဲ့အခါကျမှဒါကိုကျွန်တော်အစားကနေပြီးတော့အစားပြန် run မယ်ဆိုလို့ရှိရင်ပြန်လဲလို့ရတယ်အဓိကကျတော့ဒီ command လေးနော်ဒီ command လေးကိုကျွန်တော်လမ်းပြီးတော့ထည့်ပေးရမှာဖြစ်ပါတယ်နော်မထည့်ပေးဘူးဆိုလို့ရှိရင်မရအောင်နော်ထည့်ပေးမှရပါမယ်ပြီးသွားတယ်ဆိုလို့ရှိရင်တော့နောက်တစ်ခုအနေနဲ့ဘာလုပ်ရမှာလဲဆိုလို့ရှိရင်တော့ npm ကိုကျတော့ latest version ဖြစ်နေမှာရပါအခုကြားသားတို့ဒီ video ကိုကြည့်နေတယ်မလားအခုလက်ရှိ right now ကိုပြောတာနော်အခုလက်ရှိအချိန်ကျွန်တော်အခု record သွင်းနေတဲ့အချိန်ကိုပြောတာမဟုတ်ဘူးเนาะကျောက်သားတို့အခုဒီ video ကိုကြည့်နေတဲ့အချိန်မှာ npm ကိုကျွန်တော်တို့ကသွားကြည့်ရမှာเนาะ node node ဆိုတော့ရှာကြည့်လိုက် node ပြီးသွားရဲဆိုရင်ဒီနေရာမှာ node ကို node ပေါ့เนาะဒီနေရာမှာ60နဲ့ 80ဆိုပြီးတော့ရှိပါတယ်နောက်ဆုံးဘာရှိကကြတော့ဘယ်လောက်လဲ 60.17.0 ADA ဆိုပြီးတော့ဖြစ်နေတယ် okay ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ version ကိုတစ်ချက်ပြသွားစစ်မယ် npm version version ဆိုပြီးတော့လေးရိုက်ပြီးတော့ရှာကြည့်လိုက် okay เนาะရိုက်ပြီးတော့ရှာကြည့်လိုက်တော့ဒီနေရာမှာ npm ရဲ့ version ကကြတော့ဒီမှာ 8.150 ဆိုပြီးတော့ဖြစ်နေလိမ့်မယ်ကဲဒီဖြစ်မှာကြည့်ပါเนาะ8.1 wifi ဖြစ်နေတယ်ပြီးသွားလို့ရှိရင် node ရဲ့ version ကိုတစ်ချက်ကြည့်မယ်အဲ့တော့ node ရဲ့ version ကိုကြည့်ရပြီเนาะအဲ့တော့ node ရဲ့ version က60 and now 60.7.0 ဆိုပြီးတော့ဖြစ်နေတယ်ကဲတရားဆိုလို့ရှိရင်ဒါတူလား
okay အဲ့ဒါလို့တူနေမှရပါမယ်မဟုတ်ဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ conflict ဖြစ်တာတို့ဘာတို့ညာတို့ပြဿနာတွေတက်လာနိုင်တာပေါ့နော် okay ပြီးသွားပြီမလားကဲပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီဘက်မှာကြည့်ကြည့်လိုက်ပါအဲ့တော့ native base ကိုကျွန်တော် install တင်တာတစ်ဆက်အောင်မြင်ပြီးသွားပြီเนาะ native base ကိုဒီမှာတွဲလိုက်တာပြီးသွားပြီပြီးသွားတော့ဘာလုပ်ရမှာလဲမပြီးသေးဘူးကျွန်တော်နောက်ထပ်ရှိသေးတယ်ဘာလဲဆိုတော့ဒီအောက်မှာကျွန်တော်ဒီ react sorry export install react native svg ပေါ့เนาะဒါလေးကို right click copy ဆိုပြီးကူးရမယ်ပြီးရဒီမှာ control v နဲ့လာပြီးတော့ပေးချလိုက် enter okay ခဏလေးစောင့်မယ်เนาะဒီနေရာမှာသူ install တင်ဖို့အတွက်ပြင်ဆင်နေတယ်ခဏလေးစောင့်ဒီနေရာမှာ install ပေါ့เนาะ 1stk ဘာညာတရကပြီးပြီเนาะကဲနောက်တစ်ချက်ကိုသွားမယ်နောက်တစ်ချက်ကကြာကြီးအောက်ကတခုဒါလေးကို right click copy ဒါကြတော့ကျွန်တော်တို့ save area context ပေါ့เนาะဒါကိုကျွန်တော် install တင်တာဖြစ်ပါတယ် control v enter ခဏလေးစောင့်နေမယ်ဒါ recommend ပေးထားတာကြတော့ SDK က40 cent သူ့ရဲ့အမြင့်ပေါ့နော်ဒါမှမဟုတ် device ဒါမှမဟုတ်သူ့ရဲ့အမြင့်တာကိုသူကဟိုကလောက်ပေးထားတယ်ဟုတ်ပြီပြီးပြီလားပြီးပါပြီအဲ့တော့ဘာလုပ်ပေးရမှာလဲဆိုတော့ရှိရင်ဒီ run ပေါ့နော်ကျွန်တော်က run ပေးရမယ် hello world ဆိုတဲ့ဒီ example လေးကို run ဖို့အတွက်ကကြတော့ port ထည့်ပါပေါ့နော်အောက်မှာပေးထားတဲ့ code တွေကိုလက်တည့်ရဲ့ဒီမှာ app.js တက်ကိုလမ်းမျိုးထည့်ပါလို့ပြောထားတယ် right click copy ဆိုပြီးကူရလိုက်နောက်ပြီနော်ဆိုဒီမှာရှိနေတဲ့ code တွေအားလည်း control A နဲ့ copy နော် control A နဲ့ပေးလိုက်မယ် no more ဆက်ပြီးတော့မလို့တော့ဘူး control V နော်ဘာလို့ပေးရမှာလဲဒီမှာ function ကိုကျွန်တော် export လုပ်ပြီးဒီမှာ export လုပ်ထားပေးပြီးသားအဲ့တော့ control နဲ့စိတ်လိုက်ပါဒါဆိုလို့ရှိတော့ဒီနေရာမှာပြောင်းသွားပါလိမ့်မယ်နော် use this first read first ပေါ့နော်ခဏလေးစောင့်နေပါကျွန်တော်အပြင်မှာဒါဟုတ်လားမသိเนาะဒါကို control C နဲ့ရပ်လိုက်မယ် okay ပါเนาะရပ်ပြီးသွားတော့ရှိဒီထက်ကကျွန်တော်အစားကနေဆိုပြလုပ်မယ် terminal လေးကိုဖွဲ့လိုက် npm sta ready start enter ခဏလေးစောင့်မယ်ဟုတ်ပြီတော့ဘာမှဖွင့်မှာလဲ iOS i ဆိုပြီးတော့ရိုက်လိုက်တာဒီမှာမပြောင်းသိတယ်မလားအဲ့လိုမျိုးမပြောင်းတဲ့အခါမှာဆိုလို့ရှိရင် reload လုပ်ပေးလိုက်ဆိုပြီးတော့နော်ဒါသူကဒါကိုအစားကနေပြီးတော့အစားပြန် write လိုက်မယ်ကျွန်တော် r လေးကိုနှိပ်လိုက်တာ r ကကြတော့ဒီနေရာမှာဒီ app ကိုပေါ့နော်သူက reload လုပ်လိုက်တယ်လို့ပြောတာနော် reload လုပ်လိုက်တာတွေ့လားဒါဆိုလို့ရှိရင်ဟိုးပေါ်မှာကြည့်လိုက်ဒီမှာတွေ့လား hello world ဆိုပြီးတော့ဒီနာရီရဲ့အပေါ်မှာနော်နာရီရဲ့အပေါ်မှာ hello world ဆိုပြီးတော့တွေ့နေပါလိမ့်မယ်ကျွန်တော်စာသားလေးနည်းနည်းလောက်ရေးကြည့်ပြပါမယ် no em Lauren ရပြီနော် control s ဒါဆိုလို့ရှိရင်ဒီမှာတွေ့လားစာတွေအများကြီးရရှိလာပြီဖြစ်ပါတယ်ဒါဆိုလို့ရှိရင်เนาะကျွန်တော်တို့ native base ကို install တင်တာအောင်မြင်သွားပြီဖြစ်ပါတယ် okay เนาะဆိုတော့ native base ကိုအောင်မြင်သွားပြီဆိုတော့နောက်ထပ်သင်ခန်းစာမှာကျွန်တော်ပြန်တွေ့ပါမယ်ဆိုတော့ဒီဗီဒီယိုလေးကဒီလောက်ပါပဲအားလုံးဒီအဆက်တွေမကြော်ဘဲနဲ့ပေါ့เนาะတစ်ဆက်ပြန်လောက်ပေးပါအဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်เนาะတေးချတယ်ပြဿနာတက်သွားပါလိမ့်မယ် okay เนาะဆိုတော့ဒီဗီဒီယိုလေးကနည်းနည်းလေးဘယ်လိုပြောမလဲကြည့်ရတာတိတ်ပြီးတော့ဒီ install တင်တာအဆင်မပြေဖြစ်တတ်တာပေါ့နော်ဆိုတော့နှစ်ခေါက်လောက်ပြန်ကြည့်ပေးပါအဲ့တော့တစ်ခေါက်တည်းကြည့်တယ်ရတယ်ဆိုလို့ရှိရင်ရတာပေါ့ဗျာဆိုတော့အားလုံးကျေးဇူးတင်ပါတယ်နောက်တစ်ဗီဒီယိုမှာထပ်ပြီးတော့တွေ့ပါမယ်အားလုံး thank you ပါ